နိဗ္ဗာန်သို့လွယ်ကူစွာကြလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်စေ။အဟံဗန္တိ။ဣတရဏိနာတဟ။နဝေင္ကသမဏဂတံ။ဥပောတထသီလံ။ကမဏ္ယာစာမိ။အနုကံကတဝါ။သီလံဒေတာနိဗ္ဗန္တိဒုတိယံပိအဟံဗန္တိဣတရဏိနတဟနဝေင္ကသမဏဂတံဥပောတထသီလံဓမ္မယာစာမိအနုကံကတဝသီလံဒေတာမေဗန္တိတတိယံပိအဟံဗန္တိဣတရဏိနတဟနဝေင္ကသမဏဂတံဥပောတထသီလံဓမ္မယာစာမိအနုကံကတဝသီလံဒေထမေဗန္တိယမဟဝဒာမိတံဝတိထာမတိဝရှင်ယနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာဗုဒ္ဓံ தர ဏံ கி ษာမိ ဓမ္မံ தர ဏံ கி ษာမိ သံဃံ தர ဏံ கி ษာမိ ဗုဒ္ဓံ தர ဏံ கி ษာမိ ဓမ္မံ தர ဏံ கி ษာမိ ဒုတိယံ பி ဗုဒ္ဓံ தர ဏံ கி ษာမိ ဒုတိယံ பி ဓမ္မံ தர ဏံ கி ษာမိ ဒုတိယံ பி သံဃံ தர ဏံ கி ษာမိတတိယံ பி ဗုဒ္ဓံ தர ဏံ கி ษာမိတတိယံ பி ဓမ္မံ தர ဏံ கி ษာမိတတိယံ பி သံဃံ தர ဏံ கி ษာမိတရဏဂမဏံ ပရိပုဏ္ဏံပါဏာတိပါဒဝေရမိသိက္ခာပရံသမာဓိယာမိအဒိနာဒါနာဝေရမနိသိက္ခာပရံသမာဓိယာမိအဗျမစရိယဝေရမနိသိက္ခာပရံသမာဓိယာမိမုဒ္ဒဝါဒဝေရမနိသိက္ခာပရံသမာဓိယာမိသုရမေရာယမစ္စပမတဒါနာဝေရမနိသိက္ခာပရံသမာဓိယာမိသုရမေရာယမစ္စပမတဒါနာဝေရမနိသိက္ခာပရံသမာဓိယာမိဝေကာလဘောဇနာဝေရမနိသိက္ခာပရံသမာဓိယာမိဝေကာလဘောဇနာဝေရမနိသိက္ခာပရံသမာဓိယာမိနစ္စခိတာဝါဒိတာဝိတုကာသတ္တနာမာလာကန္တာဝိလေပနာတာရဏမန္တနာဝိပုဒနာဌာနာဝေရမနိသိက္ခာပရံသမာဓိယာမိဥစ္စာတယနာမဟာတယနာဝေရမနိသိက္ခာပရံသမာဓိယာမိမေတ္တာတဟကတိနာစေတ္တာသဗ္ဗဘာနာဗုဒ္ဓေတုပရိတဝါဝိဟာရဏံသမာဓိယာမိဣဒံမိပုညံ
Adawekhayan Wahahodu Idame Dilam Bodhinyanata Vesaya Hodu Imani di darani na dha na wenga dhamma na gada ubodha dha dila dhamma darugan gada wa abama di na tamba di dha. ဒါနာရောနဲ့2562ခုနှစ်ကောဇာတက္ကရာ1369ခုနှစ်သရဉ္ဇောလ3ရက်နေ့ဆယ်လ2069ဘုဒ္ဓဦးနေ့နေ့လည်ခင်အချိန်ကာလ၌ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်ဒါနာရေးနေ့ရင်းကျေးမှုဝင်ကြီးဌာနသဘောတိဘိမှန်တော်၌ ကျမ်းမာပြုလို့အပ်သောငါးရဲ့မိငိတ်တရားစကံပွဲ၌ဓမ္မဒါနဓမ္မပူဇာလူချင်းများဖြစ်ကြတဲ့တော်ကြီးမဆွေတူမတွင်ဝဝလိုင်းစင်ကာပူတို့ဤဓမ္မသဘင်၌တရားစကံဝင်ယောဂီသူတော်အစဉ်တို့အဟောကြားအပ်သောအာနာပါနကမ္မဋ္ဌာန်းတတိပဋ္ဌာန်ပိုင်းအလုပ်ပေးတရားတော်အာနာပါနကမ္မဋ္ဌာန်းတတိပဋ္ဌာန်ပိုင်းအလုပ်ပေးတရားတော်ကိုမဟောကြားသေးမီမနာကြားသေးမီ တရားပိုင်ရဖြစ်တော်မူသောမြတ်စွာဘုရားကိုနမောတတ္တသုံးချိန်ဖြင့်ရှိခိုးလိုက်ကြပါစို့နမောတတ္တဘဂဝါတော်အရဟံတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟံတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟံတော်သမ္မာသမ္ဗုဒ္ဓတ္တ ဘဂဝါတော်အရဟံတော်သမ္မာသမ္ဗုဒ္ဓတ္တအရဟံတော်လိုမင်းနာမင်းဗြဟ္မာမင်းတို့၏ဘောဂဝေယတုပုဇောယတုကိုကံတော်မူတိုက်တတ်သောသမ္မာသမ္ဗုဒ္ဓတ္တသင်္ကာရဝိကာရလက္ခဏာနိဗ္ဗာန်ပညာလောကအတ္တိညေရံတရား၅ပါးပေါင်းတို့ကိုလည်းပဲဆရာမကိုတရားပုံညာဖြင့်ထိုးထွင်း၍သိတော်မူပြီးတတ်သော ဘဂဝါတော်ဣတရိယဓမ္မယတ္တသေရိကာမပယတ္တမိဘုံတော်၆လေးနဲ့လည်းပဲပြည့်စုံတော်မူထသောတသဗဂဝါတော်တို့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးအားမေအာမကံတရားဝတ္တရားနာဆိုကြကုန်တော်တို့မြတ်စွာငါကန္တာတို့ကိုသူငါသမုတ်အကျဉ်ထုတ်တို့ဤနမောအင်းသလိညိုရလက်စုံမွေ၍ရှိကိုခြင်းသည်အတုဘဝတုစဉ်ဆက်မသွေဖြစ်ပါစေတည်းဖယား မနေ့ကအာနာပါနကမ္မဌာန်းသမာဓိပိုင်းကိုပြင်ညာပွားများအထုတ်စေခဲ့ပြီးဒီကနေ့တော့အာနာပါနကမ္မဌာန်းရဲ့တတိပဋ္ဌာန်ပိုင်းပေါ့နော်အာနာပါနကမ္မဌာန်းကိုအခြေခံပြီးတော့သမာဓိရရှိလာတဲ့ပုဂ္ဂိုလ်များဟာတို့အာနာပါနသမာဓိကိုအခြေခံပြီးတော့တတိပဋ္ဌာန် ဆိုတာကိုရှုမှတ်ပွားများအားထုတ်ရမယ်လို့เนาะအဲ့တော့တတိပဋ္ဌာန်ရှုမှတ်ပွားများအားထုတ်တော့မယ်ဆိုရင်เนาะအရိယာဘုနှစ်မျိုးလောက်နဲ့အစပြုတ်ပြီးတော့အားထုတ်ရင်ပို့ပြီးတော့လွယ်ကူတယ်ပေါ့เนาะတကယ်တော့တတိပဋ္ဌာန်ရှုမှတ်တဲ့နေရာမှာအရိယာဘုလေးပါးလုံးရှုမှတ်ခွင့်ရှိတယ်เนาะရှုမှတ်နိုင်တယ်ပေါ့ဒါပေမဲ့လို့ တင်ယူလေးကျင့်တဲ့နေရာမှာတော့ဖြင့်အထိုင်နဲ့ဆင်းကြံဟာအကောင်းဆုံးတင်ယူလေးကျင့်လို့ကောင်းတယ်အရိယာဘုံများလို့ဒီလိုနားလည်ရမယ်အဲ့တော့အထိုင်အရိယာဘုံနဲ့เนาะတတိပဒံဘိုင်းကိုရှုမှတ်ပွားများအားထုတ်မယ်ဆိုရင်တတိပဒံတရား၄မျိုးလုံးရှုမှတ်လို့ရပါမယ်လို့ကိုယ်အခြေခံခဲ့တဲ့သမာဓိကအာနာပါနသမာဓိ เนาะឧបစာရသမာဓိလောက်ပဲရှိခဲ့တော့ကြောင့်တတိပဒံတရား၄ပါးမှာ
ကာယ ानु ပဒနာတတိပဋ္ဌာန်ကိုရှုမှတ်ရတာပို့ပြီးတော့ပဲကူအစဉ်ပြေစီတယ်ပေါ့နော်အဲ့တော့အာနာပါနသမာဓိကိုရှင်းဥစွာရအောင်ပွားအာနာပါနသမာဓိရခဲ့ပြီးပြီဆိုရင်တတိပဋ္ဌာန်ကိုကုပြောင်းတဲ့နေရာမှာကာယ ानु ပဒနာတတိပဋ္ဌာန်ကိုကုပြောင်းပြီးတော့ရှုမှတ်ပါလို့ဒီလိုပြောချင်ပါလေနော်အဲ့တော့တိုင်းချင်းအရိယာဘုဖြင့်ကာယ ानु ပဒနာတတိပဒံကိုရှုမှတ်ပွားများအထုတော့မယ်ဆိုလို့ရှိရနော်အရှုကံနှမျိုးရှိတယ်ဆိုတာမှတ်ပါပင်တိုင်းအရှုကံနဲ့ပေါ်ရာအရှုကံဆိုပြီးတော့နှမျိုးနော်ဘာနဲ့ပါပါလိပင်တိုင်းအရှုကံနဲ့ပေါ်ရာအရှုကံပင်တိုင်းအရှုကံဆိုတာကအမြဲမပြတ်ရှုမှတ်လို့ရတဲ့အရာမျိုးကိုပင်တိုင်းအရှုကံလို့ဒီလိုသုံးနှုန်းထားတာပါ။ပေါ်ရာအရှုကံဆိုတာကအရှုကံအနေနဲ့ထင်ရှားပေါ်လွင်လာတဲ့အခါမျိုးမှာရှုမှတ်ရတဲ့အာယုံမျိုးကိုဒါပေါ်ရာအရှုကံလို့ဒီလိုသုံးနှုန်းထားတာပါနော်။အဲ့တော့ပင်တိုင်းအနေနဲ့အမြဲမပြတ်ရှုမှတ်လို့ရတဲ့နော်အရှုကံဆိုတာဘာကိုပြောတုံးဆိုရင်အာနာပါနာကိုပြောပါတယ်။ပါပါလေ။အာနာပါနာเนาะအာယုံ။ဒါတော့ဝင်လေထွက်လေတည်းဟူသောအာနာပါနာအာယုံကလေးဟာထိုင်နေလဲရှိနေတာ။စားနေလဲရှိနေတာ။အိပ်နေလဲရှိနေတာ။ရှုမှတ်မှုမရှိတာပဲเนาะဖြစ်ချင်းဖြစ်နေလိမ့်မယ်။ဒါပေမဲ့သူကအမြဲတမ်းပါပြလေ။အရှုခံအနေနဲ့ရှိနေတာဟာဒါကြောင့်သူ့ကိုပါလို့ပေါ့ပင်တိုင်းအရှုခံလို့ခေါ်တယ်เนาะဟုတ်တယ်လေဝင်လေထွက်လေမရှိရင်သိမှာပေါ့လူတိုင်းလူတိုင်းဟာဒီဝင်လေထွက်လေเนาะအမြဲမပြတ်ရှိုက်သွင်းရှူထုတ်ဒီအလုပ်ကိုလုပ်နေတော့ကြောင့်သာလေအသက်ရှင်ရပ်တည်နိုင်တာပဲလေအောက်ဆီဂျင်များပြတ်သွားရင်ဝင်လေထွက်လေများပြတ်သွားရင်အဲ့ဒီပုံကပါတေးတာပဲလေဟုတ်တယ်မလားဒါကြောင့်ဒီဓမ္မတော့ကမင်းရဲ့ညီကအိရှိမင်းသားပေါ့နော်အဲ့ဒီတိရိဓမ္မတော့ကမင်းကိုသူကလာပြီးတော့တရုတ်တင်တယ်ဗျအရှင်မင်းကြီးတဲ့ညီတော်ပေါ့လေတောကစားထွက်တဲ့နေရာမှာတမင်တရေပေါ့လေအဲ့ဒီတရိစ္ဆာန်ကောင်းလေးတွေကိုတဲ့ဘာမှအဖို့မတန်နဲ့အစီဩဇာရဲ့လို့နော်ဘာမှမများတဲ့မြတ်သက်ရွက်တွေကိုစားပြီးတော့အာယုံကာမဂုဏ်နဲ့မြူတူပျော်ပန်းနေကြတယ်ဖေရတဲ့အိရှိမင်းသားနော်တိတ်တမင်းသားကသူ့ရဲ့အကိုတတိဓမ္မတော့ကဘယင်ကိုသရုပ်တင်နေတာနော်သူ့ရဲ့အတွေ့အကြုံကအခြေခံပြီးတော့ဘာသာရေးနဲ့ပတ်သက်ပြီးတော့သူကတိတ်မကျေနပ်ဘူးပေါ့ဒီတော့အဘိုးမတန်နဲ့မြတ်သက်ရွက်ကိုစားပြီးတော့အာယုကာမကုံနဲ့မြူတူပျော်ပါနေနိုင်သေးရင်ပေါ့အကိုရဲ့နန်းတော်မှာစီဥထောပတ်ပေါ့အကောင်းစားတွေစားသုံးနေပြီးတော့အစီဩဇာတွေနဲ့เนาะပြင်းနေတဲ့အစားစာတွေကိုစားသုံးနေကြရတဲ့ယဟန်တော်တွေအာယုကာမကုံနဲ့မြူတူပျော်ပါမှုမရှိဘဲနဲ့တော့ဘယ်နေမလဲသူရဲ့နိုင်ရှင်မှုကเนาะတော့ကစားထွက်တဲ့အခါမှာအဖို့မတန်နဲ့ပါတယ်မြက်သက်ရွက်တွေစားပြီးတော့အာယုကာမကုံစိတ်တွေဖြစ်နေသေးတယ်ဆိုရင်အကိုရဲ့နန်းတော်မှာစီဥထောပအစီအနှစ်တွေကိုเนาะအလုကံသုံးဆောင်ပြီးတော့နေကြတဲ့ရဟန်းတော်တွေအာယုကာမကုံစိတ်မပြတ်ဘဲနဲ့တော့မနေဘူးပေါ့လေဖြစ်ကိုဖြစ်လိမ့်မယ်ပေါ့အဲ့ခါကျတော့ရှင်ဘုရင်ကငါညီတော်ဖြင့်အတွေးခေါ်လွဲချော်နေပြီအဲ့တော့သူသဘောပေါက်တဲ့တိုင်အောင်ပေါ့ငါပညာသားပါပါနဲ့เนาะပြုတ်လုံးမှာပဲဆိုပြီးတော့ရှင်ဘုရင်ကညီတော်ဘောလေရှေးတော်မောက်သွင်းစေပြီးတော့ဟဲ့ညီတော်ဒီနေ့ကစပြီးတော့ပေါ့လေနောက်ခုနှစ်ရက်တိုင်အောင်ပေါ့နန်းစည်းစိမ်ကိုအပြည့်ဝခံစားစီပေါ့ဘယ်နှစ်ရက်ခုနှစ်ရက်เนาะအရှင်မင်းသားဘဝကနေဘုရင်အဖြစ်ကိုပေါ့ခုနှစ်ရက်ပေါ့အပြည့်ဝခံစားစေအဲ့ဒီနန်းစည်းစိမ်ကိုခံစားစံစမ်းပြီးတဲ့နောက်မှာတော့ခொနည်းပြည့်မြောက်တဲ့နေ့မှာတော့ငါကိုတိုင်ပေါ့နော်လက်သုံးတော်တန်လျက်နဲ့လဲပင်းနော်ကောင်းဖြတ်ပြီးတော့တတ်မယ်ကွက်မြင့်ပဲပေါ့အဲ့ဒီအမိတ်တစ်ချက်တော့မိန်ပြီးတဲ့အခါကျတော့သူခொနည်းရဲ့တိုင်ပေါ့လေရ
ရှင်ပြန်စည်းစိမ်အဆောင်ရောင်နဲ့အကုန်လုံးပေးတယ်မင်းမြောက်တန်းစာ၅ပါးအကုန်ပေးတယ်ပေါ့လေအဲ့တော့ခုနကအရှင်မင်းသားစားလို့လဲမဝင်အိတ်လို့လဲမပြောကိုယ့်လက်ထဲရောက်နေတဲ့ရှင်ပြန်စည်းစိမ်ကြီးကိုတောင်းမနော်ဘယ်လိုမှနော်နှက်သက်မှုမဖြစ်ဘူးသူစိတ်ထဲပါဖြစ်နေခொနှစ်ရက်ကြာသေးရတော့မယ်ခொနှစ်ကြာသေးရတော့မယ်လို့အဲ့ဒီအတွေးကနေ6လနေလိုက်တာလက်ရှိအရှင်မြင်စည်းစိမ်ကိုသူဘလို့မှနော်ခံစားလို့မရဘူးဖြစ်နေတယ်။ဒါနဲ့ပဲပိန်ချုံပြီးတော့သွားလိုက်တာ။မောင်မမိတ်တန်တွေကရှေကနေကြော်ပြီးကပြလို့နော်။အဆောင်ရောင်နေနဲ့ပေါ့ဒီလိုချင်တာမှန်သမျှအရွှေတွေရောငွေတွေရောပေါ့လေ။အကုန်လုံးဆက်တာဘယ်အရာကိုမှပေါ့လေ။သူစိတ်ထဲမှာနော်ခံစားလို့မရဖြစ်နေတာ။ဘာဖြစ်လို့ပါလဲ။ခொနည်းရကြသေးရတော့မယ်အဲ့ဒီစိတ်နဲ့မစားနိုင်မှအိတ်နိုင်ဖြစ်ပြီးတော့တခါတည်းပိန်ချုံပြီးတော့သွားလိုက်တာခொနည်းရနော်ခொနည်းပြေးမြောက်တော့တိတိဓမ္မသောကမင်းကရှေ့တော်မှာတွင်းပြီးတော့ဘယ်နဲ့လဲညီတော်ခொနည်းရလုံးလုံးနန်းစည်းစိမ်ရှင်ပင်းစည်းစိမ်စံစားလိုက်ရပြောရမဟုတ်လားဘယ်နဲ့ပြောပါလိမ့်နောင်တော်နော်ဘယ်နဲ့ပြောပါလိမ့်ခொနည်းပြည့်ရင်သေရမယ်ဆိုတဲ့လူတယောက်ကတော့ဘယ်လောက်ပဲစည်းစိမ်တွေပုံပေးပြီအဲ့ဒီစည်းစိမ်တွေကိုဘယ်လိုမှခံစားလို့မရဘူးဘာဖြစ်လို့လဲဆိုခொနည်းကြာရင်ခொနည်းပြည့်ရင်သေရမယ်ဆိုတဲ့အတွေ့က6လနေတော့ကြောင်းလက်ရှိစည်းစိမ်ကိုဘယ်လိုမှစံစားလို့မရပါဘူးအဲ့လိုပြောလိုက်တဲ့ကညီတော်တဲ့မင်းစဉ်းစားကြည့်မင်းကခொနည်းကြာမှသေရမယ်လို့သိပြီးတော့เนาะနန်းစည်းစိမ်ကိုမစံစားနိုင်ဘူးဆိုရင်ဝင်လေနဲ့ထွက်လေရဲ့အကြာမှာဝင်လေသည်မထွက်ရင်ထွက်လေသည်မဝင်ခဲ့ဘူးဆိုရင်သေခြင်းဆိုတာเนาะရှိတယ်အမြင်မပြတ်တတိချက်နှလုံးသွင်းနိုင်တော်မူကြတဲ့ယဟန်တန်ဃာများဟာဘယ်လောက်ပဲအစီအိတ်နေစားစားပေါ့เนาะထောဘတ်စီဦးတကယ်အစီအနဲ့တွေကိုဘယ်လောက်ပဲစားစားဒီအမြင့်မပြတ်သေနေတယ်လို့သိနေတဲ့ယဟန်တန်ဃာများတရားလို့အာထုတ်ကြတဲ့ယောဂီများဟာဘယ်လိုမှအာယုကာမဂုံစိတ်မဖြစ်ဘူးသေခြင်းတရားကိုနော်ဝင်လေထွက်လေနဲ့ကပ်ပြီးတော့ရှုမှတ်နေတာဒါပြောတာပါနော်ဆိုလိုတာကတော့ဝင်လေထွက်လေမရှိရင်ဘာဖြစ်လဲသေတာပါဝင်လေသည်မထွက်ရင်ဘာဖြစ်လဲသေတယ်ထွက်လေသည်မထွက်မဝင်ရင်ဒါကြောင့်သေခြင်းကဘယ်နာမှရှိဝင်လေနဲ့ထွက်လေရအကြာမှာရှိနေတယ်လို့။ဒါကြောင့်ဝင်လေထွက်လေအမျက်မပြတ်ရှိမနေဘူးလား။ဝင်လေထွက်လေမရှိတဲ့နေ့ဟာဘာနေ့လဲ။သေတဲ့နေ့ပဲလို့။ဒါကြောင့်ပင်တိုင်းအရှုခံအနေနဲ့ပေါ့။ဒီအရှုခံအမျက်မပြတ်ရှုနေတော့နော်ရှိနေတော့ကြောင့်။ဝင်လေအာယုံနဲ့ထွက်လေအာယုံတို့ဒီပါပါလေးပင်တိုင်းအရှုခံသဘောပေါက်တယ်နော်။ဘောရာအရှုခံဆိုတာကတော့ဒီဝင်လေထွက်လေအာယုံမှတပါခန္ဓာကိုယ်မှာဟိုနာကဒီနာကဟိုနေရာကဒီနေရာကဖြစ်ပေါ်လာတဲ့အာယုံတွေမရှိဘူးလားရှိတယ်အဲ့ဒီအာယုံတွေကအတိုက်အတန့်နဲ့အခန္ဓာနှစ်ရပ်ပေါင်းစုံမှဖြစ်ပေါ်လာတာဟုတ်ဗျာဒါတော့မှထင်ရှားဖို့ဆိုတာမလွယ်ကူဘူးလေဟုတ်တယ်မလားတိုက်တော့တိုက်နေတယ်ပေါ့အဲ့ဒီတိုက်နေတဲ့အာယုံတွေကိုနှလုံးမသွင်းဘူးဆိုရင်လည်းပဲထင်ရှားမှုမရှိဘူးဆိုရင်လည်းပဲအဲ့ဒီအာယုံကရှုဖို့ရအဆင်ပြေပါမလားမပြေဘူးဒါကြောင့်ကန္နာကုံမှာပေါ့ရှုဖို့ရန်အစဉ်ပြေတဲ့အာယုံမျိုးတခါတည်းံဖြစ်ပေါ်လာတတ်တယ်။အဲ့ဒီတခါတည်းံမှသင်ရှားတဲ့အစဉ်เนาะရှုမှတ်ဖို့ရန်အစဉ်ပြေတဲ့အစဉ်ကိုရောက်လာတဲ့အခါကျမှဒီအာယုံကရှုမှတ်လို့ဖြစ်တယ်ဆိုတော့ဒီအာယုံမျိုးဟာပါပါလေပေါ်ရာအရှုကံအာယုံလို့ခေါ်တယ်เนาะအရှုကံနှစ်မျိုးပေါ့ပင်တိုင်းအရှုကံနဲ့ပေါ်ရာအရှုကံဒီတော့ပေါ်ရာအရှုကံသင်ရှားလာရင်ပေါ်ရာရှုကံပြောင်းရှုမှတ်ပေါ့ဟုတ်ဘူးလားเนาะအဲ့ဒီဘောရာအရှုခံမရှိရင်ဘာရှုမှတ်မလဲပင်တိုင်းအရှုခံလေးကိုရှုမှတ်နေဖို့ပဲဘာမှမခဲရင်ဘူးเนาะအဲ့တော့ဒီအရှုခံနှမျိုးတဲကပင်တိုင်းအရှုခံကိုရှုမှတ်တဲ့အခါမှာကာယ ानु ပတနာเนาะကာယ ानु ပတနာကိုရှုမှတ်ရမယ်အဲ့တော့ကာယ ानु ပတနာရှုမှတ်မယ်ဆိုတော့ပင်တိုင်းအရှုခံမှာကာယဒီကိုရှာဖွေပြီးတော့ကြည့်ရမယ်လीเนาะဝင်လေထွက်လေအာယုံပေါ်မှာเนาะအခြေခံထားပြီးတော့ပေါ့ဒီပင်တိုင်းရှုခံနေမှာအခြေခံထားပြီးတော့ကာယဆိုတာတွေကိုရှာဖွေပြီးတော့ရှုမှတ်ရမယ်အဲ့တော့ဒီပင်တိုင်းရှုခံမှာကာယဘယ်လိုကာယတွေများရှိသလဲလို့ကြည့်လိုက်ရင်ဒီအောက်မှာရေးထားတယ်เนาะဝင်လေနဲ့ထွက်လေဆိုတာမရှိဘူးလားရှိနေတယ်
ထဝင်လေးနဲ့ထွက်လေထင်ရှားဖြစ်ပေါ်နေတဲ့ဒီအာယုံကိုပင်လျင်အာနာပါနကာယလို့ခေါ်တယ်ပြောပါတယ်လေအာနာပါနကာယအာနာပါနဆိုတာဝင်လေးနဲ့ထွက်လေကာယဆိုတာအပေါင်းပေါ့နော်ဝင်လေးအပေါင်းထွက်လေအပေါင်းကိုအာနာပါနကာယဒီတော့ဒီအာနာပါနကာယလို့ဝင်လေနဲ့ထွက်လေထင်ရှားဖြစ်ပေါ်နေရင်ထိုကာယကိုပဲအနုပတ္တနာအဖမ်းမန္တလေးလဲရှုမှတ်ရမှာပေါ့နော်အနုပတ္တနာဆိုအဖမ်းမန္တလေးလဲရှုမှတ်အဲ့တော့ဝင်လေနဲ့ထွက်လေကိုနော်အာနာပါနကာယကိုမြင်နေတဲ့ပုဂ္ဂိုလ်ဒီအာနာပါနကာယကိုပင်လည်းမလုပ်နိုင်ရမလဲအဖမ်းမန္တလေးလဲရှုမှတ်ရမယ်ဝင်ရင်ဝင်တယ်ထွက်ရင်ထွက်တယ်လို့နော်အယိုးရှင်းဆုံးလေးမှတ်ပါနော်ဉာဏ်ကြီးရှင်သွားလုပ်ပြီးတော့ဝင်လေဟာပြညတ်လာပရမတ်လာမလုံးနဲ့ဟုတ်ဒါတတိပဋ္ဌံတော့ပါပါလေတတိပဋ္ဌံနယ်လေးပဲထွက်လေဟာเนาะပြညတ်လာပရမတ်လာဆိုတာเนาะအဲ့ဓာတွေသွားပြီးတော့ဟိုစိတ်ကเนาะဉာဏ်ကနေသွားပြီးတော့မပိုင်းခြားနဲ့ဟုတ်ကိုယ်တဏ္ဍာမှာပါတယ်လေဝင်လေနဲ့ထွက်လေအဲ့ဓာဟာအာနာပါနာကာယလို့ဘုရားရှင်ကိုတော်မြတ်ကเนาะမင်ကြားထားတော့မင်ကြားထားသောကြောင့်အဲ့ဒီအာနာပါနကာယကိုပဲလေအရှိတိုင်းလေးပါလို့ရမလဲရှုမှတ်နေဖို့ပါပဲဝင်ရင်ဝင်တယ်ထွက်ရင်ထွက်တယ်ဝင်ရင်ဝင်တယ်ထွက်ရင်ထွက်တယ်လို့ဒီလိုလေရှုမှတ်နေရင်ပဲဗာတိပဋ္ဌာန်နဲ့ပြည့်စုံတယ်ဆိုရင်အာနာပါနကာယနုပဒနာတတိပဋ္ဌာန်နဲ့ပြည့်စုံတယ်လို့နားလည်ဖို့လိုပါတယ်ဒီတော့ဒီအာနာပါနကာယနုပဒနာသတိပဋ္ဌာန်အဖမ္မန္တလဲလဲရှုမှတ်နေပြီးတော့အာနာပါနကာယကိုအဖမ္မန္တလဲလဲရှုမှတ်နေရင်လည်းခဏိကသမာဓိပြောပါသမာဓိလဲအာနာပါနကမ္မထံကိုသမာဓိပိုင်းတုန်းကရှုမှတ်နော်ပွားများအထုတ်ခဲ့တုန်းကဥပ္ပစာရသမာဓိလောက်ပဲအထုတ်ခဲ့တာနော်ဇန်သမာဓိတွေအထုတ်ခဲ့တာမျိုးမဟုတ်သေးဘူးခဏိကသမာဓိမျိုးလဲအထုတ်ခဲ့တာမဟုတ်ဘူးဥပ္ပစာရသမာဓိရဖို့ရန်အထုတ်ခဲ့တယ်ယခုကြတော့ဒီအာနာပါနကာယကိုအဖမ်းမန္တလေးလဲရှုမှတ်ရင်းနဲ့ရှုမှတ်စရာအာယုန်လေးပေါ်လိုက်ရှုမှတ်လိုက်ရှုမှတ်စရာအာယုန်လေးပေါ်လိုက်ရှုမှတ်လိုက်ခဏတိုင်းပေါ်လာတဲ့အာယုန်ကိုခဏတိုင်းအလင်းမြန်ပေါ့ရှေ့လဲမရောက်နောက်လဲမကျပဲနဲ့ပေါ့နော်တိတိကျကျရှုမှတ်လို့ရအောင်ကြိုးစားနှိမ့်တာကိုဘာလို့ခေါ်လဲခဏိကသမာဓိပြောပါသမာဓိလဲအော်တချို့ကခဏိကသမာဓိကဥပ္ပစာရသမာဓိလောက်တော့အမကောင်းဘူးလို့ထင်တတ်တယ်။မဆိုင်ဘူးသူ့နေရာလေးနဲ့သူနော်။ခဏိကသမာဓိကရှေ့လဲနော်မရောက်ဘဲနဲ့နောက်လဲမကြဘဲနဲ့ပေါ်စဲခိုက်တန့်လေးမှာမိအောင်ရှုမှတ်နိုင်စွမ်းရှိတဲ့သမာဓိဆိုတော့သူလည်းပဲအစင့်နှိမ့်တယ်လို့ပြောလို့မရဘူး။နော်သူ့အစင့်လေးနဲ့သူပဲလေ။ပေါ်စဲခိုက်တန့်လေးမှာမိအောင်ရှုမှတ်နိုင်တာပေါ့လေ။ရှေ့လဲမရောက်နောက်လဲမကြနော်။အရှုခံလေးနဲ့တထက်တဲ့ကြအောင်ရှုမှတ်နိုင်တာမျိုးပစ္စုပန်တဲ့အောင်ရှုမှတ်နိုင်တာမျိုးကိုဘာလို့ပေါ့ခဏိကသမာဓိဒါလေးကလည်းပဲလေ့ကျင့်ပန်များလာတဲ့ကဝင်ရင်ဝင်တယ်ထွက်ရင်ထွက်တယ်ဝင်ရင်ဝင်တယ်ထွက်ရင်ထွက်တယ်လို့ခဏမပြတ်ပေါ်ပြနေတဲ့ဒီအရှုခံအာယုန်လေးရဲ့အပေါ်မှာရှေ့မရောက်နောက်မကျဘဲနဲ့နော်ပစ္စုပန်တဲ့အောင်ရှုမှတ်နေနိုင်ခြင်းတည်ပင်လျက်ခဏိကသမာဓိအာကောင်းစေတယ်လို့နားလည်ရမယ်ဘာသမာဓိပါလေခဏိကသမာဓိမိမာဆိုလို့เนาะဒီတော့ခဏိကသမာဓိအာကောင်းလာတာနဲ့အမြအသိဉာဏ်ကလည်းပို့ပြီးတော့စင်ကြယ်လာတာပဲဒါတဘာဝပဲလေเนาะမှန်ဘလူအာကောင်းလေလေဝေးกว่าတဲ့အာယုန်တွေကိုမြင်နိုင်လေလေเนาะမှန်ဘလူအာကောင်းလေလေသေးငယ်တဲ့အာယုန်တွေကိုပုံကြီးချက်နိုင်လေလေသေးငယ်တဲ့အာယုန်ကလေးတွေပါပဲလေမြင်နိုင်လေလေပဲကိုယ်လည်းပဲဒီတိုင်းပေါ့เนาะသမာဓိဟာမှန်ဘလူးနဲ့တူတယ်ပေါ့ဗျာကိုလည်းပဲတမာတိအကောင်းလေလေဟုတ်တယ်မလားသူရဲ့အမှန်တရားကိုဘာဖြစ်လဲမြင်နိုင်လေလေပဲဒါကြောင့်တမာရင်ဘိက္ခွေပါဝေထတမာဤတော်ယထာဗုဒ္ဓံပသနာတိချက်သားတို့တမာတိတရားကိုရအောင်ပွားများအားထုတ်ကြတမာတိရှိမှသာလေယထာဗုဒ္ဓဉာဏ်ဆိုတာဖြစ်တယ်အရှိကိုရှိတိုင်းသိနိုင်တဲ့ဉာဏ်ကိုယထာဗုဒ္ဓဉာဏ်နော်ဟုတ်တာကဟုတ်တဲ့အတိုင်းသိတဲ့ဉာဏ်ကိုပါတယ်လေယထာဘူတဉာဏ်ဒီတော့အသိဉာဏ်ဆိုတာဘယ်ပေါ်မှာမှီပြီးဖြစ်ရတဲ့တုံးဆိုရင်တမာဓိပေါ်မှာမှီပြီးတော့ဖြစ်ရတယ်လို့ဒီလိုနားလည်ရမယ်နော်
Ada kanika thamani agang lare boga wenle thale wende thadelo. Di anapana gaya go shumayen ne thamari le agang layo tuga. Wenle thadelo nam le do wenle belo namyen do le si ti ni de asen bo. Asen le? Ti ni de asen. Nadi biali mano. The ye ye, tea needed assembly to a tweet, when they live your life. Twelve live your dying ever. The ye ye, tea needed assembly to ya. Did tea needed the bogo, balo college, or ya, potta bar, or call it. Tea needed our salo joining barrel, potta bar. At a tea day, so that neama. When they dem about when it got better with this or abo, why your touchy leave our sheet, no? Tali Maleva Bari Shinile, Patawi, Dezo, Avo, Wayo, Taji Liva, Pombido, Pamani Ula, Pani, Era Kaya, no? Eri Wenli Abonga, no? Nadivian Dudo, Akanda, Golabido, Taila de Kama, Taji Liva dega, Beta de la Tai Donto, Patawi, Dezo, Ye, Wayo, Panabale, Doma, Avogado, Tilo Miau, no? Babi Melo, Duga, Shuma Lumiade, Yamlo, Duga, Tema Pionero, no? Ada datu ma abang di labi do bapian ni le, ti ni dah. Ti dah aku belubjo kota pa. Eri ti le ada datu ma bani dah datu ma abang suraga kaya. Ti mu daku ma kaya no tunggu sini abang tunggu sini. Datu ma abang ni le no, datu ma abang ngah bapian ni le ti ni jala. Tajang tu ko palu ko kota pa kaya. Kanika Tamari Agam Lara Ne Amya Dibo Go Myaha Amya Nyaha Dapibi Dote Biro Sinche Lara Ve Adinyan Niba Gile Dote Lara Nagoronga Mienaga Ba Miene Wenli Ne Tolibe Miena Yaku Mienaga Ba Ti Nire Dabo Go Miena Wenli Tolibe Sore Ayunga Niba Go Miena Ti Nire Sore Dabo Ve Go Yau Lara Houda Li Ti Nire Sore Ayunga Li Houda Ma Ada tiada dia ayol itu dua biji soye, oh amianga jauh dua biji soye, cuma mulai balu ya, jauh ya mabo. Nagorong aku wende, wende kau mienu wende lu madeli, twele kau mienu barale, twele maya. Jaku bago mien, tiada asingan itu mienya resu, tiada le mien belum ma, tiada bo, ada mana? Ada di tiada pota pak kaya. Tahu tu tapi ramai yang lain di sini dia pada bagaya gue balu yang le, semua yang mabo, namu si dua bino, anak-anak gaya gue barale, pada bagaya, di lor di pada bagaya gue, semua ni yang le, di tu ni dia ayam liya bama, kanika sama dia boleh agak nara kama, di tu dia tu dia pada bagayam dema pilih yang Tabah galih di kotui lari dia, no? Eri tabah di lari apa le soye? Tonye, kanye, tabah, kuara, datui lari, no? Tonye, kanye sura tabah le. Era wasalo biaya, wayo, kaya. Tona kanaga, wayo, no? Eri lema bangsu ni de, datiga, kaya. Wayo, kaya lo kore, no? Now, bahagian nanti dalam tujuan, bujang, ejen, tabo. Jauh barat ni, bujang, ejen, tabo. Bujang, ejen, ngah, tizo. Eri bujang, ejen ni mana? Di bangsu bi pam ni ulah, pam ni raga kaya, bangsu ni raga kaya, tizo kaya. Tengah di situ dia tu le ayun ni mah, majen, jojen, tabo yo ma pabula, barat. Majen, jojen, ngope neko, petawi. Dah abang suka kaya, oh betawi kaya, tabo tomyo no kaya tomyo, no dia ni dia orang ni madu boya. Tercuba wayo kaya, tahu mienye le mienye bo. Tercuba lo tezo kaya, tercuba lo betawi kaya, dia ni dia orang bo. Tak hanya madu le kamyo jaro mien bongye le, ni ni bawa kue je kue mabe. Tercuba namyo mienye, tercuba tomyo lo le mienai ne. Solo raga ro di pada bagaya go semua ini tabok gaya domio no dat tabok gaya domio wayok gaya ye
တေသောကာယရဲ့ပထဝီကာယရဲ့အဲ့ဒီ၃မျိုးသောသဘောကာယကိုအလင်းသင့်တယ်လို့မြင်လာတာပဲအကဲဆိုကြပါစို့ဝါယောကာယတွန်းနေကန်နေတဲ့သဘောကိုမြင်ရင်ပြောင်းပြီးတော့မမှတ်ရဘူးလားဘယ်လိုမှတ်မလဲတွန်းရင်တွန်းနေကန်ရင်ကန်နေတွန်းရင်တွန်းနေကန်ရင်ကန်နေတွန်းနေကန်နေမှတ်လေဖို့ပဲเนาะအကဲဒီထိတွေ့မှုလေးထဲမှာပူလိုက်အေးလိုက်နော်သဘောပေါ်ပြရင်လည်းပဲပူတယ်အေးတယ်ပူတယ်အေးတယ်လို့ဒီလိုပြောင်းပြီးတော့ရှုမှတ်ဖို့ပါအကယ်၍မာလိုက်ပြောလိုက်ပေါ့ကြမ်းလိုက်နုလိုက်ဖြစ်နေတဲ့သဘောထင်ရှားရင်လည်းမာရင်မာတယ်မာတယ်ပြောရင်ပြောတယ်ပြောတယ်မာတယ်ပြောတယ်မာတယ်ပြောတယ်မမှတ်ရဘူးလားမှတ်ရမှာပေါ့ဒီလိုဆိုပင်နယ်အရှုခံမှာပေါ့လေတဖြည်းဖြည်းချင်းရှုမှတ်လာတာအဆင့်30ရှိတယ်နော်ပထမအဆင့်ကပါလေအာနာပါနာကာယဒုတိယအဆင့်ကဖောတဗ္ဗကာယဩတတိယအဆင့်ကတော့ဝါယောကာယတေဇောကာယပထဝီကာယဆိုသုံးမျိုးဖြစ်သွားတယ်เนาะသူ့အဆင့်လေးနဲ့သူပေါ့ခဏိကသမာဓိအာကောင်းလာလေးလေးအဲ့ဒီလိုအဆင့်ဆင့်တွတ်တက်ပြီးတော့မြင်သွားတာပဲဒါကြောင့်ခြုံငုံပြီးပြောမယ်ဆိုရင်ပင်တန်အရှုခံမှာအရှုခံအနေနဲ့ကာယပဏ္ဏမျိုးတွေ့နိုင်ပါလေ၅မျိုးဘာတွေတုံးဆိုရင်အာနာပါနာကာယဖောဓဗ္ဗကာယဝါယောကာယတေဇောကာယပထဝီကာယကာယဘယ်နှမျိုးဩအဲ့ဒီကာယ၅မျိုးထင်ရှားသလိုရှုမှတ်ပေါ်ဒါလေးပဲသင်ယူလေ့ကျင့်ဖို့လိုအပ်တယ်လေဟုတ်တယ်မလားစနေတကြပဋိမတတ်ခင်ရွှေခိုးလို့တော့ပဲရမှာလေနော်ဟုတ်တယ်လေစနေတကြသင်ယူဖို့နော်သင်ယူလို့တက်မြောက်နိုင်နေကြွကျင်သွားရင်ယောဂီရဲ့အလိုဆန္ဒအလျောက်ကိုင်ဝါယောကိုနှလုံးသွင်းရှုမှတ်ခြင်းနဲ့ဆိုရင်လည်းထင်ထင်ရှားရှားမတွေ့နိုင်ဘူးလားတွေ့နိုင်တာပဲငါတေဇောကိုပဲဥတည်ရှုမယ်ဆိုပြီးတော့နော်နှလုံးသွင်းပြီးကြည့်ရင်လည်းတေဇောဆိုတာကိုယ်တန်တန်မှာထင်ရှားနေတော့တာပဲလေအိုးအာနာပါနလောက်ပဲငါရှုတော့မယ်ဆိုရင်အာနာပါနထင်ရှားနေမှာပဲလေမထင်းနေတယ်ဆိုတော့ဘောတ္တဗအာယုံကငါနှလုံးသွင်းရှုမယ်ဆိုရင်လည်းပဲကြွန့်ကျင်နိုင်နေတဲ့ပုံကိုတယောက်ဟာเนาะဘောတ္တဗကာယကိုဒါရှုမှတ်လို့ရမှာပဲလေဒါကတော့ကြွန့်ကျင်အဆင့်ကိုရောက်သွားတာလေကြွန့်ကျင်အဆင့်မရောက်ခင်မှာတော့ဘယ်နဲ့လဲတရားကိုတဖြည်းဖြည်းချင်းเนาะတွတ်တက်ပြီးတော့မြင်အောင်သင်ယူလေ့ကျင့်ဖို့လိုအပ်တယ်သင်ယူတဲ့အပိုင်းနဲ့เนาะတက်မြောက်ပြီးတဲ့အပိုင်းကိုယ့်ဟာကိုခွဲခြားဖို့ဟုတ်တယ်မလားဟုတ်အလိုလိုဖြစ်လိမ့်မယ်အလိုလိုဖြစ်လိမ့်မယ်ဆိုတာတော့မလုံးနဲ့နော်တဆင့်ချင်းစူးစမ်းသွားဖို့မလိုဘူးလားလိုအပ်တယ်ဒီတော့ပင်တန်အရှုခံလို့ခေါ်တဲ့နာသီးပြားနေရာကလေးမှာအရှုခံအနေနဲ့ဘယ်နှမျိုးရှိ5မျိုးကာယ5မျိုးလို့ခေါ်တယ်နော်ဘာတွေတုံးလို့မေးရင်အာနာပါနာကာယဖောဓဗ္ဗကာယဝါယောကာယတေသောကာယပထဝီကာယဟောပင်တဲ့အရှုခံเนาะအာယုံမှာကာယ5မျိုးအစင်းစင်ရှုမှတ်နိုင်အောင်ကြိုးစားကြပေါ့ကိုဘာလို့ရှိတာမလို့เนาะတေဘာဘုဘာထမ်းမှာရွက်ပါဆိုတာပါလားပါပါဘုရားအေးအေးစစ်စစ်လေးအေးရအေးချောင်းလေးပဲเนาะငုတ်တုတ်လေးထိုင်အေးအေးလူလူလေးပေါ့เนาะဒီအရှိတရားရဲ့အပေါ်မှာအမြင်တရားဖြစ်လာအောင်အလိုက်တင်လေးပါပြတော့လေရှုမှတ်ပွားများအထုတ်သွားရတာပဲမှန်မှန်လေးလုံနေဖို့ရှုမှတ်နေဖို့မလိုဘူးလားအမှန်မှန်လေးဒါရှုမှတ်နေမယ်ဆိုရင်ဒီတရားဘယ်မှထွက်မပြေးဘူးမသိနိုင်စရာလည်းအကြောင်းမရှိဘူးမရှုမှတ်တတ်စရာလည်းပဲအကြောင်းမရှိဘူးလေမှန်မှန်လေးလုပ်ပါနော်အဲ့တော့ပင်တန်ရှုခံမှာရှုမှတ်နေရင်းနဲ့ပေါ့လေပင်တန်ရှုခံထင်ရှားတဲ့သဘောလေးရှုမှတ်နိုင်တယ်လို့ကလေးရှုမှတ်နေရင်လည်းခန္ဓာကိုယ်ကဒီတိုင်းနေတာလားကြံတဲ့အာယုန်တွေကပေါ်လာသလားဆိုရင်ကြံတဲ့အာယုန်တွေပေါ်လာတယ်နော်ခန္ဓာကိုယ်ဒီတိုင်းမနေဘူးထိုင်နေတော့မညောင်းဘူးလားညောင်းတာပေါ့ခါညောင်းရတာနဲ့နော်ခြေထောက်ကလေးနာလာရတာနဲ့ဟုတ်တယ်မလားအမျိုးမျိုးခန္ဓာကိုယ်မှာပေါ်ပြတယ်လေကာယကဒုက္ခအာယုန်တွေပေါ်လာတယ်ပေါ့နော်အိကဒုက္ခအာယုန်တွေပေါ်လာတယ်အဲ့ဒီကာယကဒုက္ခအာယုန်တွေပေါ်လာလို့ချင်းထိုအာယုန်ကလေးပေါ်မှာပြောင်းပြီးတော့မရှုမှတ်ရဘူးလားရှုမှတ်ရမှာပေါ့ဒါကိုပေါ်ရအရှုခံလို့ခေါ်တယ်
So java the kali nyong nare po. Ero bena shugangani, yogi bego jamle, kali wo, yamido, shumayama po. Tami yanta no shumalupe yamle, no? Kongzinga parale, kaya, nubatana, kongzing, no? Ko tarifra ne gube, no? Ko meja ne gubobia, ko badaya ne gubobia. Kongzing ma pyaune, no? Kali nyong nide, eri nyong nide, so that ayong li, boya ayong li, bo yamido, shumado me, so eri tega. ตุ้ยลาနိုင်တဲ့กายဟာလည်းပဲ၅မျိုးတွေ့နိုင်တယ်ခြေတော့ကလေးနားတယ်နားတယ်ဆိုတော့ခြေတော့ကလေးကိုပြောင်းပြီးတော့ဒီပေါ်ရာရှုခံလေးကိုလိုက်ပြီးတော့စိုက်ပြီးတော့ကြီးလိုက်မယ်ဆိုရင်လည်းပဲกายငါမျိုးတွေ့နိုင်တယ်กายဘယ်နှမျိုး၅မျိုးကောင်းလေးကြိုက်တယ်ဆိုတော့အာယုန်လေးပေါ်လာရင်လည်းပဲအဲ့ဒီကြိုက်တယ်ဆိုတော့အာယုန်လေးဘဝစိတ်ဆိုင်ပြီးတော့เนาะတေတေချာချာနှလုံးသွင်းပြီးတော့ကြီးလိ
ကိုယ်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 
go mi on chi ya ma la ho gong se nga kaya nubadana tatibadana ba jang e di lo piang mi su ya da dong so yin anapana tamadhi achi khan tha lo pyo ba tamari kai gong le kai de so de vedana go su ya ma la kaya go mi on chi pi do su ma ya ma la vedana nubadana de yauk da tat de no kai yin kai de so ba tatibadana pyo vedana nubadana tatibadana nyao yin nyao ne so yin ba tatibadana le vedana nubadana tatibadana ne yauk da ma po ku ga ba go su ma ya me kaya nubadana tatibadana go su ma ya me ti do Kanagama denya bebo lade, boya boya, asugan dina, but the bido, chile kama, kaya, nga mu, mienai nebo, no? Kaya banamule? Oh, Eddie Alma chile, boya asugan, Eddie Alma, tine de, so de, potapa, kaya go, masiula, shidabo. Oh, then, no? Tine de, so de, valele, potapa, kaya, shidabo. Naraga taukan needed the war, Julian needed the war, so that Wayo Kaya Gomashiula, no Kanagoma Boya, Boya, Ayon Ligo, Dijaji, and Tee the Body, Twin Nines, or Pyopyara, no? Or the Jojara, Gure the war, Ede the war, Bore the war, Lady Go, Mashiula, Era Bure the war, Ede the war, Bore the war, Balo Porongi, Tezo Kaya. Oh, the Jojara Mare the war, Yore the war, Tinshani, Era Balu Pole, Batawi Kaya. Ayon the Kuboga no? The Jojara Balu Tinshani don't know. You see the war, Poezide the war, Lilanet the war, Era Gubene Kodonzo, Abo Kaya, Kaya Banamu, Kanagoma Boya Boya Bona. A sugar ion yap chip or lavi, the eddy, a sugar ion label, my yalin, a sisa vichi like the gama, tea at the ball, potaba kaya. Taukan, you really are at the ball, wayo kaya. Ujin, agent, bojin the ball, tezo kaya. Majin, jojin the ball, batawi kaya. Yozijin, poezijin, leilanjin, sure, abo kaya. Kaya, panam yo, shivali, am you. Eddy kaya, am you rega, tin share kaya go. Shumapo, hold them on. Get the money, Jamian Tini, Dali Tinja, Titi, the water, Jaya, but a tea, eh? Tide, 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 Luna, Potaba Gayalu, Mamma, never that comes in, no? Nama Vitara. Kunale, the Lumayara, no? Madania. Ado, no, Mimi, the money, Jamian Tini, the Eddie Tini, the water, Potaba Gaya, Tinja, Eda Lipalu, Mamale, Tide, Tide. Tide, chi like, di like, man like, chi like, di like, man like, di lo lo no. Kanya do ga, yi da ko ni da miu ma lo ne ni. Oro ga po du do. Son, no, san khan na, san ma ya u. La pei ni. Era ne po ji, hai du do, ne san lo jian da la. No, la la ba, du ba jian da la.
Doja na wa kuro, ni le si biva ong tena ba ong sura. He, duro ye. Piyagona goba bo, eri piyagona goba, padi saikwa. Piyagona pa na ba, goba. Tire no, idibido, bagawa, aranta matan bogdo. Piyagona goba. Eri goba, taku uzo bibi soyen padi, talong cha. Now that I did with all Bagawa, Sadia, Piagono, Goba, so on your path, Puzo Bob. So now I am already now that, but eat alone, cha. Oh, Dudo, San Lugenau, no, Lucanemia, San Yamia, Yajeno. Manavian Dobe Bob, a Lucano, Dilo Nyagarega, Manavian Sonsan Khan, ya, no? Yaya, Jinet, Sana, Shinireka, but did say ta. Era, but also kind on so, but did the baby on say. But the go Balaushi. The Yane Shalongo, Panakao Yea. Idibido, the Yane, Shekau Yea, Mesuro, Nago Dongama, Bieni, Dudo, no, Bahama Lugene, a chong, Nelu Yalo, Dudo, Boa, Yaubiso, no, a Luganza down it out, and a Boniga Dilo, Lala Valley Yao. We are going to leave you about Kaino. Duraga Piena, Batama, Linga Gauda, Hoti Badi Valley, Itibido, Vagawa, Arahantama, Damodo, Santiago, Piaguno, Kubalo, Gizon, Yubido, Jauto, Brilli, the Lone Cha. Now the call you, not Yubilo, Sonda, Brilli, the Lone Cha. Linga Gaule, Bio, Piena, Padiriga, Nyai Janita, Nagala, Bidi, the Panalo Janita. The Yanet, the Lone Soda, a cow won't the Yanet, don't go Yama, a long go, not a chain Biyama, Bien Laro, Yangale, Yanye. Yapawale Bienareka, no, Linga Galado, Azazo Jajanana, Yapavido, Ho Chow Lom Yale Yalaba Tony Lagong, Jow, Tony Lagong, Jow, Tony Lagong, Jow, Dilodora, Kangarule, Era Dudo, but he said the Ludo, Mahmane, no, Dede Jaja Barele, Chi, Chiloshi and Tibi Somabalo, Ma. The cow loud GB, the neone, yam alone, tea, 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 door yaw down yaw, door do it down to him alone, no? The chap yanji, TV soma, ma, not a gap yanji, TV soma, ma, the cow loud GB or Tony Lagano Malone, no? Tea, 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 so the choshi they go out with. See on a bogot, Nago don't have your better good, see on a bogot, hold up, you don't get on it. Or เซจูดอรุบารุตะยุตตานะบารุตั้วไปซื้อยางก้องเนี่ยลุญญะไหนอ่ะชุบแม่ไปแล้วอมวยไดเนี่ยแหละท้นตาดิพี่น้องเนี่ยก็แหละท้นตาดิกระโดดไปเลยแหละเปลี่ยนท่าดิไปแล้วจริงปฏิกะแหละละกาจี้เด้ซิแหวแม่หลูดิเนาะคัสตอมเมอร์นี่ไล่ๆจี้เด้โหลุเมียแหวมล่ะดีก็รอปฏิกะแหละฉะนี่ดาเวจอกๆๆๆๆๆเนี่ยลงอ่ะไปยอกโหอบ่าวว่ายอกนี่ดาเนาะไอ้เราไม่มีผิดนี่ดาเนี่ยผิดเนาะผิดเส้นเนี่ยตะช้าสิรอ มาผิดสีเนี่ยเนาะกูเลยเวมาเดเนี่ยมาตะบอกูเมียวจีตีมาบาลุยามะเลยมาอ๋อตะบอกเด้อเนาะไอ้เราไม่มีดีที่นี่เด้อโซเรอายุเลยว่าชุมายเย็นชุมายเย็นเนี่ยไอ้ที่ว่าทอกกันเนี่ยตะบอเลยดิยวยเลียเด้อตะบอเลยดิก็ป้อมล่ะตะกูล่ะป้อลายเป็นเนี่ยมาเลยทอกกันเนี่ยทอกกันเนี่ยยวยเลียเด้อยวยเลียเด้อโหลดิโลว่าย่อกายมาบ่เนาะไอ้เราดีที่นี่เด้ออายุเลยกว่า ชุมายเนี่ยตะโจจ่ารอบาตุ่ยตะเลยส่วนปูจินเอจินป่อจินสู่เดเตโซกายะมาตุ่ยနိုင်มุล่ะอ๋อตุ่ยล่ะไปส่วนปูจินปูเดเอจินเอเดป่อจินป่อเดโหลเปียงไปတော့มาป่าตั้วบอกเด้อเนาะตะโจจ่ารอไอ้ที่นี่เดอายุของชุมายเนี่ยมาจินตะบอเปาะจินตะบอเนาะจันตันจินนุญญันจินตะบอดิเทียนชาล่ะไอ้ที่ตะบอเทียนชาเองแล้วเวโทเทียนชาเดตะบอเตียลีก็เปียงไปတော့บาลุยามะเลยชุมา มายินมาเดย่อยินย่อเดบ่ตะโจจ่ารอบาเดเลยโยซี้เดตะบอพွဲซี้เดตะบอเลลันเนตะบอดิไม่ตุ้ยหาวล่ะตุ้ยโลชิยเอริอาบอกายะเทียนชาเองเลยโยซี้ยินโยซี้เดพွဲซี้ยินพွဲซี้เดเลลันยินเลลันเนโหลเอริโหลลิจ้องมาปู่บ่เนาะแล้วอย่างกานากุมาปอยาอายุเนาะปอยาอชุกันอนิเนปอลาโลชิยเอริบ่มา กายะ5မျိုးကိုထင်ရှားတဲ့กายะကိုရှုမှတ်လို့ထင်ရှားတယ်လို့ရှုမှတ်လို့ရတယ်လို့เนาะရှုမှတ်เสีย กายะဘယ်နှမျိုးပါလိ5မျိုးกายะ5မျိုးကဘာတွေတုံးဆိုရင်ဖောဋ္ဌဘာกายะวายောกายะ
ေဇောကာယပထဝီကာယအာဘောကာယဟောခန္ဓာကိုယ်မှာပေါ်ပြလာတဲ့เนาะပေါ်ရာအရှုခံအာယုညာနဲ့ပတ်သက်၍အာယုံတစ်ခုတစ်ခုမှာကာယ၅မျိုးစီ၅မျိုးစီရှိတယ်လို့အဲ့ဒီရှိတဲ့ကာယ၅မျိုးတဲ့ကထင်ရှားတဲ့ကာယကိုထင်ရှားသလိုရှုမှတ်နေဖို့ပါဟုတ်တယ်မလားဒီတော့ဒီပေါ်ရာအရှုခံအာယုံလေးကမထင်ရှားတော့ဘူးပျောက်ွယ်သွားပြီဆိုရင်ဘယ်ပြောင်းပြန်ရှုမှတ်မလဲဘယ်တိုင်းအရှုခံပေါ်ပြောင်းပြီးတော့ရှုမှတ်ပေါ်ဟုတ်တယ်မလားအရှုခံဘယ်နှမျိုးလဲ၅မျိုးပင်တိုင်းအရှုခံနဲ့ပေါ်ရာအရှုခံပင်တိုင်းအရှုခံမှာကာယဘယ်နှမျိုးပါလေဘာတွေတုံးဆိုရင်အာနာပါနာကာယခောဓာပါကာယဝါယောကာယတေဇောကာယပထဝီကာယပေါ်ရာအရှုခံနေနဲ့ကာယဘယ်နှမျိုးဘာတွေတုံးဆိုရင်ခောဓာပါကာယဝါယောကာယတေဇောကာယပထဝီကာယအာဘောကာယဟောအလုံးလုံးဖို့ပဲလို့တော့တယ်နော်နေစနက်ကပါမှဒီလောက်ကြီးခက်ခဲတာမရှိဘူးအလုတ်ကပဲနည်းနည်းခက်ခဲတယ်နော်အဲ့တော့ဒါကဒီပင်နာရှုကံနဲ့ပေါ်ရာရှုကံကာယ ानु ပဒနာတတိပံကိုရှုမှတ်တယ်ဆိုတော့ဘယ်အရိယာဘုံနဲ့ရှုမှတ်နေတုံးဆိုရင်ထိုင်ခြင်းအရိယာဘုံနဲ့ရှုမှတ်နေတာဒါကိုပြောပြတာเนาะကဲထိုင်ခြင်းအရိယာဘုံနဲ့သင်ယူလက်ကျက်ပြီးတော့ကာနုပဒနာတတိပဒံကိုရှုမှတ်ပွားများအထောက်တတ်ပြီဆိုရင်နောက်တစ်ခုလက်ကျက်ဖို့ရင်ဇင်းကြံလျှောက်ပြီးတော့လက်ကျက်လို့ရောမရဘူးလားရတာပေါ့ဒါเนาะလက်ကျက်ရလွယ်ကူတာပေါ့ဒီတော့ဇင်းကြံလျှောက်ပြီးတော့လည်းပဲကာယ ानु ပဒနာတတိပဒံကိုသင်ယူလက်ကျင့်လို့ရတာပဲလေเนาะအဲ့တော့ဒိဉ္ဉံရောက်ပြီးတော့ကာယ ानु ပဒနာတတိပဒံကိုရှုမှတ်မယ်ဆိုရင် तू ကเนาะအဆင့်၄ဆင့်ရှိတယ်ပေါ့ဗျာအောက်မှာကြည့်လိုက်ပထမဘာတွေ့ရလဲဆိုရင်သွားခြင်းအမှုအရာဒါကိုဝိညာတိကာယလို့ခေါ်တယ်ဘာကာယဝိညာတိကာယဝိညာဆိုတာအမှုအရာเนาะဘာအမှုအရာတုံးဆိုရင်သွားနေတဲ့အမှုအရာကိုယ်အမှုအရာပေါ့ဗျာဟုတ်တယ်မလားအဲ့တော့ဒီသွားနေတဲ့အမှုရာကိုရှုမှတ်ရင်ရှုမှတ်ရင်းနဲ့ခဏိကသမာဓိအားကောင်းလာတဲ့အခါမှာ तू ကဘယ်လန်းခြင်းညာလန်းခြင်းဒီဟုသောအမှုရာပေါ်မှာရှုမှတ်လို့ရသွားတယ်မြင်သွားတယ်ပေါ့နော်ဘယ်လန်းတာရဲ့ညာလန်းတာရဲ့ဟောအမှုရာ2မျိုးကိုခွဲခြားပြီးတော့နားလည်လာတယ်ပထမခန္ဓာကိုယ်ရဲ့သွားခြင်းအမှုရောက်လောက်အမှုရာလောက်ပဲမြင်တယ်နော်တခုလောက်ပဲမြင်တယ်ပေါ့သွားနေစဉ်သွားနေစေကာလမှာခန္ဓာကိုယ်ရဲ့အမှုရာသွားခြင်းအမှုရာတစ်ခုလောက်ပဲမြင်တယ်ဒါကိုတစ်ချက်မှတ်လို့ခေါ်တယ်နော်ဘာလို့ခေါ်တစ်ချက်မှတ်အဲ့ဒီတစ်ခုလောက်ပဲမြင်နေတဲ့အမြင်ကနေခဏိကသမာဓိအားကောင်းလာတဲ့အခါမှာဘယ်ဘက်ကလှမ်းလိုက်ညာဘက်ကလှမ်းလိုက်ညာဘက်ကလှမ်းလိုက်ဘယ်ဘက်ကလှမ်းလိုက်နှစ်မျိုးမြင်မလာဘူးလားသမာဓိအားကောင်းကောင်းတဲ့လောက်နော်အမြင်นี่နော်ပို့ပြီးတော့ထင်ရှားပြတ်သားလာတာပဲအဲ့တော့ဘယ်လန်းနဲ့ညာလန်းနဲ့ဆိုတဲ့เนาะဒီဟာလည်းပဲဗာလဲလဲဆိုရင်အမှုအရာပါပဲအမှုအရာလေးနည်းနည်းလေးအသေးစိတ်သွားတာเนาะအဲ့တော့ဒါကိုဘယ်လန်းနဲ့ညာလန်းနဲ့ဆိုတဲ့ဝိညာဉ်ကာယတွေဖြစ်ပေါ်လာရင်လည်းပဲဘယ်လန်းရင်ဘယ်လန်းနဲ့ညာလန်းရင်ညာလန်းတယ်မှတ်ဖို့ပဲလေဒါကိုနှစ်ချက်မှတ်လို့ခေါ်တယ်เนาะဘယ်နှစ်ချက်မှတ်လဲနှစ်ချက်မှတ်ဒါကအဲ့ဒီဘယ်လန်းနဲ့ညာလန်းနဲ့ဆိုတာကိုရှုမှတ်ရင်းနဲ့ခဏိကသမာဓိလဲအားကောင်းလာရောဘယ်လန်းတဲ့အခိုက်တန်လေးမှာကြည့်လိုက်ရင်ကြွတာရယ်လှမ်းတာရယ်ချတာရယ်ထိတာရယ်เนาะဘယ်နှမျိုးလဲ၄မျိုးကြွခြင်းလှမ်းခြင်းချခြင်းဆိုတာကအမှုအရာဝိညာဉ်ထိတဲ့သဘောလေးကဖောထပ်ပါဩကာယ၂မျိုးပါနေတယ်เนาะကြွတာလှမ်းတာချတာကဝိညာတိကာယထိတဲ့သဘောလေးကဖောထပ်ပါကာယအဲ့ဒီဝိညာတိကာယနဲ့ဖောတပ္ပကာယเนาะခြေတလန်းအတွင်းထဲမှာဒီ၄မျိုးကိုเนาะကွဲကွဲပြပြပိုင်ပိုင်ခြားခြားเนาะမြင်လာတယ်ပေါ့အဲ့ဒီလိုမြင်လည်းပဲကြွရင်ကြွတယ်လမ်းရင်လမ်းတယ်ခြားရင်ခြားတယ်ထိရင်ထိတယ်လို့မှတ်ဖို့ပဲလေဘယ်နှချက်မှ၄ချက်မှပထမပါတယ်လေသွားတယ်သွားတယ်တစ်ချက်မှပေါ့ဒုတိယ
elane, nyalane, panachele, nachemapo. Tadia, yare, lane, chare, tige, panachema, legema, oh. I don't legema go. Shumayen, a kaniga, the mari, boy, akang, la lele, a thin yanga, bovido, a de se bido, jabia tinte, tinsham chebo la lele, a thin yan tote lalebo, no? Yenaneso is tadi, no? Bovido. Sengje lare ka jaro, oh, jua de surale wo, no? De jajale, tamari line sai piro, nyan line ake chachi lai de kama. Poganeli, oh, jua de kaidani padi. Poganeli, matuya ula, tabo dui lavi. Pore sura, tezo kaya. Pora varele, tezo kaya. Lanze akaida ma don swing ni ni de tabo tishana. Tamadi akong la lili, a dinyan dode la lili, no? A shidiali go boyi, boyi, mien la lili veli. At all lanze akaida ma don swing ni de tabo li. Wayo kaya lo kore. Pagaya? Wayo kaya. Takanjira kaleo au chalai de kama. Tamadi line sight bido, nyan line, chilai me soya. Chaze kaita lima lila ne the boli, tinshara. Eri lila ne the boa badogue, abo kaya. Jo bagaya, abo kaya. Daga tide, so that I only live on mat. No? The marilina saibido nyalina, chila lo shi, mare the bo, yore the bo, eganelli, no? Maganelli, suganelli, the mshiula, era varele so yen, but tawi kaya. Bore the boliga Dezo kaya. Don't swing in at the boliga Lila net the boliga Majin Pyojin the boliga Oh kaya panamu Oh Koshuma Juza Ato de No Juza Ato nine de Alea Boya Tamadi No Adinyani to tip Pido Malawula Oh Erago Dadu kaya lo bound your life Boya No, Dizo Surale, Da, Wayo Surale, Da, Lilane Surale, Abo Surale, Da, Batawi Surale, Da, Dajibanavale, Leva, Era Bombido, Dikaya, Gopen in Namabime, Da Dukaya, Yo Bagaya, No, I don't. Senyan Kamatan, Senyan Shawin, Kaya Nubadana, the deeper tango, No, Shuma Bamia, Ato de Kama, No, a Saint Lizin. No, the same with the same to the video, Shumalu Yare, Patama Asenga Barele. Dua Jin Amu Aya, Wainya Kaya. Dudeya Asenga, Pelane, Nyalane, Dudo, Wainya Kaya. Tadia Asenga, Yare, Lane, Chare, Tige, Dudo, Wainya Kaya, Ne, Potaba Kaya. Saduda Asenga, Kore. Tone, lede, mare, diudo, dadu kaya. The boss I go, you know. Pinya de Brahma de Anyanko Nipian is ya Lodila. A Lolo Velurora, no. The Azura Nia Mala, Loya Mala. E Kanama Bianida, no. Bedoma Mamau. Eddie Amandia Boma, no. A she then lakanai on, Juza Bube, do worry. Mare manezura machu, machuma de boga, mani mam, tainzinani dao. Hold a man. Shumani de boga, a man, go boy, boy, no, no, a man diago, chinkan nangarawe. Daja a man diazura, kana mawe, she, eh? At a good zinya shaw in a lever, kaya no badana dudo, a man diago, shawe de gama, a sin lees in it, tilo, shawe dwalo, yare, no? Dega panachemale, the chema, elo mamale. Dwade, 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 bo, how the mala? Do the asinga? Nyalane, nachema, no? Lejema marablo, mame? Dwade, lane, chare, tige. The body people lying below mamele? Bore, done, lede, mate. Dariale, a golo. Oh, the walk I am a border that you attend, don't am attention. I will let you go. She never know. My business is a delay. She never know. Now we may go.
မြင်တာပဲကိုမှတ်ပေါ်ဟုတ်တယ်မလားလေးမျိုးလုံးမြင်မှမှတ်ရမယ်လို့ဆိုလိုတာမဟုတ်ဘူးเนาะနှစ်မျိုးမြင်လဲမှတ်သုံးမျိုးမြင်လဲမှတ်မြင်တယ်လို့မှတ်ပေါ်ဟုတ်တယ်မလားအဲ့ဒါကြီးကိုဟောရမ်းကြိတ်နေလို့တော့ပဲရမယ်ရောင်တော်ပြန်နဲ့ရောရောလော့တော့ပဲရကိုပြင်တာကပေါ်တဲ့သဘောမြင်ပေါ်တယ်ပဲမှတ်ပေါ်တောနာမမြင်မှတ်နိုင်ဘူးလေဟုတ်တယ်မလားကိုကလှမ်းတာလောက်ပဲမြင်တယ်ဆိုလှမ်းတယ်လို့မှတ်ပေါ်ဟုတ်တယ်မလားအမြင်မှမစင်ကြဲသေးပဲနဲ့တချို့ကပေါ်တာရောတွန်းတာရောနှမျိုးမြင်တယ်လေးတာနဲ့မာတာမတွေ့ဘူးပေါ့အဲ့ဒီလိုဆိုဘယ်လိုမှတ်မလဲပေါ်ရင်ပေါ်တယ်တွန်းရင်တွန်းတယ်ဟိုဘက်ကလေးတာမတွေ့ဘဲနဲ့ချတဲ့အမူအရာလောက်ပဲတွေ့တယ်ဆိုရင်ချတယ်ပေါ့ထိတာလောက်ပဲတွေ့နေရင်ထိတယ်ပေါ့ဟုတ်တယ်မလားအရှိတိုင်းလေရှုမှတ်နိုင်ဖို့မလိုဘူးလားလောမကြီးနဲ့နော်ရမ်းမလုံးနဲ့နော်တရားဆိုတာနော်ရန်လုံးလို့မရဘူးမှန်အောင်လုပ်ဖို့ပဲလိုတယ်ဒါကြောင့်ယောဂီရှိတာကိုရှုတယ်သိတာကိုမှားတယ်ပြောပါတယ်လေရှိတာကိုရှုသိတာကိုမှားရမ်းမလုံးနဲ့နော်ဒါကပါတယ်လေဇင်းကြံလျှောက်ပြီးတော့ကာယ ानु ပဒနာတတိပဌံကိုရှုမှတ်ပွားများအထုပ်ဘုံအထုပ်နီးလို့ခေါ်တယ်နော်ကဲပြန်ပြီးတော့ချုပ်မယ်ဆိုရင်ထိုင်ခြင်းအရိယာဘုံနဲ့ကာယ ानु ပဒနာတတိပဒံရှုမှတ်မယ်ဆိုရင်အရိယာဘုံဘာလဲလဲအရှုခံဘယ်နှမျိုးရှိပါလိမ့်။ဘာအရှုခံနဲ့ဘာအရှုခံ။ဘယ်နှအရှုခံမှာကာယဘယ်နှမျိုး။ဘာ၄တုံးဆိုရင်အာနာပါနာကာယ၊ဝဋ္ဌဘာကာယ၊ဝါယောကာယ၊ဒေသောကာယ၊ပထဝီကာယပေါ်ရာအရှုခံမှာကာယဘယ်နှမျိုးပါရိတုံးဆိုရင်ဝါယောကာယတေဇောကာယပထဝီကာယအာဘောကာယဩဇင်းညာလျှောက်ပြီးတော့ကာယ ानु ပဒနာတတိပဒံကိုသင်ယူလေ့ကျင့်မယ်ဆိုရင်ဘယ်နှမျိုးပါလိမ့်လေးမျိုးဘယ်နှဆင့်လဲဆိုရင်၄ဆင့်ပထမအဆင့်ကအမူယာတိဟူသောဝိညာကာယဒုတိယအဆင့်ကဘယ်လန်းတယ်ညာလန်းတယ်တိဟူသောဝိညာကာယတတိယအဆင့်ကကြွားတယ်လန်းတယ်ချတယ်ထိတယ်တိဟူသောဝိညာကာယနဲ့ခောထပကာယစတုတ္ထအဆင့်ကပေါ်တယ်တွန်းတယ်လေးတယ်မာတယ်တိဟူသောဓာတုကာယကာယဒီမှာ၄မျိုးပေါ့နော်အဆင့်၄ဆင့်ပေါ့လေဒီလိုရှုမှပွားများအထုတ်နေခဲ့မယ်ဆိုရင်ထိုင်နေရင်လည်းပါနဲ့ထိုင်ကာယ ानु ပဒနာတတိပဋ္ဌာန်နဲ့ထိုင်နေပါနဲ့ထိုင်နေတယ်ဇင်းညာလျှောက်တဲ့အခါမှာလည်းပဲပါနဲ့လျှောက်သဘောပေါက်ပြီနော်ဒီနှမျိုးလောက်ဒီအရိယာဘုံနှမျိုးလောက်သင်ယူလေ့ကျင့်လိုက်မယ်ဆိုကြံတဲ့မတ္တရစင်ကာလမှာကောကာယ ानु ပဒနာတတိပဋ္ဌံရှုမှတ်လို့မရဘူးလားလျောင်းနေစဉ်ကာလမှာရောကာယ ानु ပဒနာတတိပဋ္ဌံရှုမှတ်လို့မရဘူးလားဩကြံနဲ့ပြုတ်မှုဆောင်ရွက်ချက်အသေးစိတ်ကလေးတွေနဲ့ပတ်သက်ပြီးတော့လည်းပဲကာယ ानु ပဒနာတတိပဋ္ဌံနဲ့ပြုတ်မှုဆောင်ရွက်လို့မရဘူးလားကောင်းပြီးရင်ကောင်းပြီးတဲ့အမူအရာပေါ့တဏ္ဍကားလိမ့်ရင်တဏ္ဍကားလိမ့်တဲ့အမူအရာပေါ့စားရင်စားတဲ့အမူအရာပေါ့စသည်အပြင်ရှုမှတ်လို့မရဘူးလားဒီလိုဆိုရင်ဒီယောဂီကအချိန်တိုင်းပါနဲ့ဖြစ်နေတာတုံးဆိုရင်ကာယ ानु ပဒနာတတိပဋ္ဌံနဲ့ဖြစ်နေတယ်ဆိုရင်ပါနဲ့အချိန်ကိုကုံလွန်စီလဲဆိုရင်တရားနဲ့ကုံလွန်စီတာဘာတရားတုံးဆိုရင်ကာယ ानु ပဒနာတတိပဋ္ဌံတရားလောက်ဖို့ပဲလို့တော့တယ်เนาะဒီလောက်ဆိုသဘောပေါက်သွားပါပြီဒါကြောင့်ဒီကနေ့အာနာပါနကမ္မတံတတိပဋ္ဌံပိုင်းအလုတ်ဝိတရားဟောရေနာကြအတော်တကုအာနိသင်ကြောင့်ယောဂီပေါင်းသူတော်ကောင်းတို့သည်ဟောတဲ့တရားကိုနားလဲကြပါစေနားလဲသည့်အလျောက်လိုက်နာကျင့်သုံးပြီးတော့ဉာဏ်စဉ်အစဉ်စဉ်ရင့်ကျက်လျက်သစ္စာလေးပါးတရားသိမြင်ကြောတန်းဝင်နိုင်ကြပါစေကုန်တည်း